အဲ့တော့အရင်ဆုံးပေါ့နော်ပလန်ဆိုတဲ့ဟာကိုကျွန်တော်စဉ်းစားပြီးတော့စဉ်းစားမယ်စီစဉ်ထားတဲ့အတိုင်းပဲစပြီးတော့လုပ်လိုက်တယ်ဒူးပေါ့နော်ခုနကပြောသွားတဲ့ PDCA ဆိုတဲ့ထက်ကပလန်နဲ့ဒူးနဲ့အဲ့တော့လုပ်ပြီးသွားပြီโอเคအရေးကြီးတဲ့ဟာလာပြီပေါ့နော်အဲ့တော့လုပ်တစ်ခုလုပ်ပြီးသွားပြီဆိုတဲ့အချိန်ကြာလို့ရှိရင်ကိုကအဲ့ဒီလုပ်ကိုပြန်ပြီးတော့ပြန်သုံးသပ်ရမယ်ပေါ့နော် ဒီကကြတော့ကိုကအဲ့လိုမျိုးအလုပ်လုပ်လိုက်တယ်တခခုမှားသွားတဲ့အခါမျိုးပဲဖြစ်ဖြစ်အဲ့ဒါဆိုရင်ကိုကပြန်ပြီးတော့ဒီအလုပ်ကိုပြန်ပြီးတော့သုံးသပ်မယ်ဘာကြောင့်မို့လို့မှားသွားတာလဲဒီအလုပ်ကကိုကနေပြီးတော့အကယ်၍ထားပါတော့တခခုပေါ့ဒလိုင်းကိုလည်းမီလောက်ရမယ်အမှားတခခုဖြစ်သွားတယ်ဒလိုင်းမမီတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်အမှားတခခုတွေ့သွားတယ်အဲ့ဒါဆိုလို့ရှိရင်ခါကြလို့ရှ
ဒီလိုမျိုးပေါ့နော်ပြီးရင်ပြန်သုံးသပ်မယ်ပြီးတော့မှနောက်တစ်ခေါက်ကြရင်ဒီလိုအမှားမျိုးမဖြစ်အောင်ဆိုတဲ့ဟာမျိုးကိုပြန်ပြီးတော့သုံးသပ်မယ်ဆိုတဲ့ PDCA cycle ပေါ့နော်